ုချားနေရတဲ့အတန်တွေကရှမ်းပြည်တမတော်အောင်မြင်ရမယ်လို့သူတို့ကကြွေးကြော်နေကြတာပါ1964ခုနှစ်ကနေစတင်လာခဲ့တဲ့ရှမ်းပြည်တမတော် SSA SSPB ဟာမနေ့ကအေပီလ24ရက်နေ့မှာတော့54နှစ်မြောက်ထဲကိုရောက်ရှိလာပြီဖြစ်ပါတယ်လက်ရှိချိန်မှာအစိုးရတက်တဲ့အပြစ်ခက်ရဲစေးရေးမှာပြည်내စစ်နယ်ပြည်တော်စုစစ်နယ်မှာလက်မဲ့ရေးထိုးတာပြီဖြစ်ပေမဲ့အဲ့ဒီနောက်ပိုင်းမှာတမတော်နဲ့တိုက်ပွဲတွေရပ်တန့်သွားခြင်းမရှိတယ်လို့သူရဲ့တပ်ဖွဲ့ဝင်တွေကိုအစိုးရဘက်ကမတရားဖမ်းဆီးနာတွေရှိတယ်လို့ပြောပါတယ်နောက်ပိုင်းမှာလည်းကျွန်တော်တို့ကခဏခဏဖမ်းတယ်တော့ဖမ်းတာကလည်းကျွန်တော်တို့အရက်ဖို့ဆိုရင်အဲ့ဒီဆချုပ်ခဲမှာလည်းရှိထားတယ်ပေါ့နော်အာဆချုပ်ခဲမှာရှိတယ်ဆိုတာကျွန်တော်တို့အရက်ဖို့ပြီးတော့တနင်္ဂနွေလုံးမှာလက်နဲ့မပါပြီးတော့ကျွန်တော်တို့တနင်္ဂနွေလုံးမှာလူလတ်စာသွားလာကိုရှိတယ်ဆိုတော့ဆချုပ်ချုပ်ထားတာရှိတယ်အခုဒါနဲ့ပတ်သက်ပြီးတော့လည်းနဲ့ဟိုဘောရှိရှိမရှိရှိဟိုဘောပေါ့ဘူအကြောင်းပြချက်အမျိုးမျိုးနဲ့ဖမ်းပြီးတော့ကိုကျွန်တော်တို့ထုတ်ရတယ်ပေါ့နော်အယောက်30လောက်ရှိတယ်အယောက်30ရှိတယ်အဲ့ဒီအယောက်30ကိုဒီပြောမယ်ဆိုရင်ကျွန်တော်တို့ဆချုပ်အနေနဲ့အကယ်၍ဒီဘောအတိမပြုတ်တယ်ဆိုရင်လိုက်နာပြီးတော့ကျင့်တယ်ဆိုရင်ဒီဖမ်းစရာမလိုဘူးကျင့်တယ်အောင်ထွန်းပင်50 ICB နဲ့ခုချိန်မှာတော့ SSPB ဟာတနိုင်ငံလုံးအပြစ်ခက်ရဲစေးစာချုပ် NC လက်မှတ်ကိုရေးထိုးတာခြင်းမရှိတယ်လို့ NC ပြင်ပလမ်းကြောင်းကနေတွားမယ်ဆိုတဲ့ဝါအဖွဲ့ဦးဆောင်တဲ့ FPNCC အဖွဲ့နဲ့အတူရက်တည်နေပါတယ် NC ဆိုရင်တနိုင်ငံလုံးအတိုင်းအတာပြစ်ခက်ရဲစေးစာချုပ်ဆိုတဲ့အတိတ်ပဲကိုကျွန်တော်တို့ကတနိုင်ငံလုံးအတိုင်းအတာလက်မှတ်မထိုးဆိုရင်ကြံနေတဲ့အဖွဲ့တွေနဲ့ခြံထားနေတယ်ဆိုရင်အကြောတော့လည်းနိုင်ငံလုံးအတိုင်းအတာပြည်ခန့်စည်းစာချုပ်ကအတိတ်ပဲလို့ကောင်းရှိမဖြစ်နိုင်ဘူးပေါ့နော်အဲ့ဒါတော့လွဲနေတော့လုံပန်ဖာလေဖိုအန်ဟိုမိုင်းရဒေတာချုပ်မှာ SSPB အဖွဲ့ကကလေးစစ်သားတွေမတရားစုဆောင်းနေတာကိုမနကမှတရင်အခိုင်မှာစုံစမ်းသိရှိထားပြီမဲ့ SSPB အဖွဲ့ကတော့ဒါကိုမဟုတ်ဘူးလို့ညှင်းဆိုထားပါတယ်အဲ့တော့ဒီစုဆောင်းရေးတို့ကကျွန်တော်တို့ကဒီဆစ်စစ်နေပြမှာအားယူရဲဒါပေမဲ့တချို့ဟာတွေနည်းနည်းတင့်ငယ်တဲ့လူတွေပါလေရှိနေတယ်ဒါကျွန်တော်တို့ကတချို့ဟာတွေဒီမိပအာစင်မျိုးတွေဟိုပါဗောဒီကြောင်းနေတာဒါမျိုးတွေမထားနိုင်တာတွေတော့ငွေရေးကြေးရေးဟိုထောက်ပံ့မှုအာမလုံလောက်တာတွေအဲ့လိုမျိုးလာအပ်ပေးတာတော့ရှိတယ်အဲ့လိုမျိုးလာအပ်ပေးတာတော့ကျွန်တော်တို့ကခုဆိုရင်ကျွန်တော်တို့ပရာဟိတကြောင်းမှာဆိုရင်ဒီ900လောက်ရှိတယ်တော့မိန်းမယောက်ျားပေါ့နော်မိန်းကလေးရောယောက်ျားလေးရောအာငင်းငင်းရွရွလေးရှိတယ်ဒါပဲစတင်နေတယ်ကြောင်းတက်တယ်ကြောင်းပဲထားတယ်ပေါ့နော်အဲကြောင်းထဲဒီက10တန်းအောင်ပြင်ရှင်ဟိုပါတက်ကလူရှင်ဟိုအချိပြတက်လဲပို့ပေးတယ်လူပေးတယ်နိုင်ငံခြားသွားခြင်းလဲပို့ပေးတယ်ပန်ပို့ပေးတယ်အဲ့လိုမျိုးပဲလုပ်ပါတယ်ဒီငင်းငင်းရွရွလေးရွရွလေးနဲ့ကြောင်းတော့စစ်သားလုပ်တယ်ဆိုတာတနက်လဲကျောတော့ပေးကင်ပေးမကင်ပါဘူးဒါမျိုးတွေစီလာလဲကျောင်းတော့ကြောင်းမှာပဲထားပါတယ်ဟောဒါအီနည်းနည်းဟိုပါပေါ့တေးအဓမ္မအဲ့လိုမျိုးတော့တောက်တော့ကျွန်တော်အားမပေးဘူး policy လည်းမရှိဘူးအမိန့်လည်းမရှိဘူးလက်ရှိချိန်မှာတမတော်နဲ့ SSPB တို့တိုက်ပွဲတွေမရှိတော့လို့မကြခင်ပြုတ်လုံးမဲ့23ရာစုပြုတ်လုံးညီလာခံကိုလည်းသူတို့တက်ရောက်ဖို့ဆုံးပြတ်ထားကြပါတယ်ဒါပြင် NCA လက်မှတ်ကိုလက်မှတ်ရေးထိုးတာရေးမရှိသေးတဲ့တိုင်းနာလက်နက်ကိုင်တွေကိုလည်း NCA လက်မှတ်ရေးထိုးနိုင်ဖို့ကို SSPB ကတိုက်တွန်းပြောဆိုထားပါတယ်ကျွန်တော်မိုင်းနိုင်ပါ